မကောင်းမှုမှစိတ်ကိုတားမြစ်ရမည်အကြောင်းတရားဒေသနာတော်မကောင်းမှုမှစိတ်ကိုတားမြစ်ရမည်ဒီစကားကမြတ်စွာဘုရားကိုယ်တိုင်မိန့်ကြားခဲ့တဲ့စကားပါပါစိတ်တံနိဝရယေပါပါမကောင်းမှုမှစိတ်တံစိတ်ကိုနိဝရယေတားမြစ်ရမယ်ဆိုလိုတာကမကောင်းတဲ့စိတ်တွေကိုယ်တဏ္ဏမှာမဖြစ်အောင်သို့မဟုတ်ကုစိတ်ကိုမကောင်းတဲ့သဘာဝတရားတွေနဲ့မပေါင်းမိအောင်တားမြစ်ရအဲ့ဒီလိုတားမြစ်နိုင်တဲ့ပုဂ္ဂိုလ်မှသန္တဒုက္ခအပြည့်အဝရှိတဲ့နိဗ္ဗာန်ကိုရရှိနိုင်တာဖြစ်တယ်။ဒါပြောမယ်ဆိုရင်ဘုရားဘာသာတို့ရဲ့ကျင့်ထုံးတစ်ခုပဲ။ဘုရားဘာသာဝင်သူတော်စင်တိုင်းဟာဘာအလုပ်ကိုလုပ်ရသလဲလို့ဆိုမကောင်းမှုမှစိတ်ကိုတားမြစ်တဲ့အလုပ်ကိုလုပ်။လုံးဝတားမြစ်နိုင်ပြီဆိုရင်ရဟန္တာဖြစ်သွားပြီ။အချို့ဝက်တားမြစ်နိုင်လာတယ်ထိမ့်လိုက်လာတယ်ဆိုရင်ပုထုရှင်ကလျာဏပုထုရှင်အေးအမြင်မှမှုနဲ့တန်တရားလို့ဆိုရက်မကောင်းတဲ့စိတ်တွေကုသဏ္ဏမှာမဖြစ်အောင်တားနိုင်ပြီဆိုရင်သောတပန်ဆင်ရာဂဒေါသမောဟတွေနည်းသွားပြီဆိုရင်တဂရကဆင်ကာမရာဂတွေဖြာပါရတွေလုံးဝရှင်းသွားပြီရှင်းအောင်တားမြစ်လိုက်နိုင်ပြီဆိုလို့ရှင်အနာဂတ်ပုဂ္ဂိုလ်ဆင်အကုသိုလ်အားလုံးကနေပြီးစိတ်ကိုတားမြစ်လိုက်လို့လုံးဝအကုသိုလ်ကင်းစင်တဲ့စိတ်ဓာတ်ရရှိသွားပြီဆိုရင်ဒါယဟန္တာပဲပေါ့စိတ်တားမြစ်တဲ့အလို့ဒါမို့မြတ်စွာဘုရားရဲ့ဆုံးမစိတ်ကိုဗဟုပြုပြီးတော့ဆုံးမတာဖြစ်တယ်စိတ်တန်ရှင်းမှလူတွေတန်ရှင်းနိုင်တယ်စိတ်တန်ရှင်းဖို့ရအရေးကြီးတယ်ရုပ်ခန္ဓာကိုမြင်မြပင်တန်ရှင်းတော်လဲစိတ်မတန်ရှင်းဘူးဆိုလို့ရှိရင်ဆင်းရဲဒုက္ခတွေရောက်မှာပဲဒါကြောင့်မို့ဘုရားဘာသာကျင့်စဉ်ဟာဘာလို့ရတာတော့ဆိုစိတ်တန်ရှင်းမှုကျင့်စိတ်တန်ရှင်းမှုကိုဘာနဲ့စထိရတော့လို့ဆိုသီလနဲ့စထိတာသီလကကာယကံနဲ့ဝစီကံကိုထိန်းတာအဲ့တော့ဘယ်စိတ်ကိုထိန်းတာတော့လို့ဆိုကာယကံမြောက်လွန်ကျူးတာကိုမလွန်ကျူးအောင်ဝစီကံမြောက်ပြောဆိုလွန်ကျူးမှုတွေမဖြစ်အောင်အဲ့ဒီကာယကံမြောက်သွားအောင်ဝစီကံမြောက်သွားအောင်စွမ်းအားတွန်းအားပေးတဲ့စိတ်တွေကိုထိမ့်မလိုက်တာတကယ်ပြောတော့သီလဆိုတာကာယကံဝစီကံကိုထိမ့်နေလို့ဆိုတော့လည်းပဲအဓိကကြတဲ့ကာယကံမှုထီအောင်ရောက်မသွားအောင်ဝစီကံမှုထီအောင်ရောက်မသွားဘယ်သူကိုထိမ့်တာတော့ဆိုစိတ်ကိုထိမ့်တာပဲတကယ်အကယ်၍စိတ်ကိုမထိန်ဘူးဆိုရင်ကာယကံလည်းလွန်ကျူးမှုဖြစ်တော်မှာပဲဝစီကံလွန်ကျူးမှုတွေလည်းဖြစ်တော်မှာစိတ်ထဲမှာအရင်ဖြစ်လာတခုလှုပ်တော့မယ်ဆိုရင်စိတ်ထဲကဥပမာမယ်နှုတ်နဲ့တခုမာရွင့်နဲ့အလုပ်တခုလှုပ်တော့မယ်ဥပမာမယ်လိန်ပြောတော့မယ်ဆိုရင်လိန်ပြောခြင်းနဲ့စိတ်ကအရင်ပေါ်လာလိန်ပြောခြင်းနဲ့စိတ်ကလိမ်မှုအကြောင်းအရာတစ်ခုကိုစဉ်းစားလာအဲ့ဒီစဉ်းစားလာတာကိုထိမ့်မို့လို့တော့မလိမ်မိအောင်ထိမ့်ရဒီလိုဆိုလိုတာပေါ့အဲ့တော့လိမ်ပြောခြင်းနဲ့စိတ်လေးကိုထိမ့်လိုက်လို့ရှင်ဝစီကံမြောက်လိမ်မိခြင်းဆိုတာမရှိတော့တူနဲ့တူခင်မင်းနေတာကိုကြားဝင်ပြီးတော့ကွဲသွားအောင်ဂုံးတိုက်တာမျိုးလှုပ်ခြင်းနဲ့စိတ်ကအရင်ပေါ်လာအဲ့ဒီလှုပ်ခြင်းနဲ့စိတ်ကိုထိမ့်ပေးလိုက်တဲ့အခါကျတော့မလှုပ်ဖြစ်တော့လူတယောက်ကိုဆဲခြင်းနဲ့စိတ်အရင်ပေါ်လာတယ်ဘယ်ပုံပဲနီးဆဲမယ်ဆိုတာဆဲတဲ့စကလုံးရွေးချယ်တဲ့စိတ်ကအရင်ပေါ်လာအဲ့ဒါမဆဲမိအောင်ထိမ့်လိုက်တယ်ထို့တူပဲအကျိုးမရှိတဲ့စကားတွေကိုပြောမယ်လို့စိတ်ကူးနေတယ်ကြံစည်နေတယ်အဲ့ဒီကြံစည်တဲ့စိတ်ကိုမပြောမိအောင်ထိမ့်လိုက်တယ်ဟောစိတ်ကိုထိမ့်လိုက်ခြင်းအပြင်ပြောဆိုခြင်းဆိုတဲ့တံဖပလပအဲ့ဒီစကားရှောင်ကြဉ်မိသားဖြစ်သွား
ตัมมาวาสาဆိုတဲ့ရှောင်ကျင်မှုတစ်ခုဖြစ်ပေါ်တော့ထို့ဒီပဲကာယကံမြောက်သူတို့ကအသက်ကိုတတ်ဖို့ဖြတ်ဖို့ညှင်းဆဲဖို့ကာယကံမြောက်လွန်ကျူးတော့မယ်လို့စိတ်ကအရင်ဖြစ်လာဖြစ်လာတဲ့စိတ်ကိုထိန်းလိုက်တာနဲ့တပြိုင်နက်ပါဏာတိပါဒအမှုမလွန်ကျူးတော့ဘူးသူများပစ္စည်းကိုရယူမယ်ဆိုတဲ့စိတ်လေးကအရင်ပေါ်လာတယ် အဲ့ပေါ်လာတဲ့စိတ်ကလေးကိုထိန်းလိုက်တော့အဖြစ်သူများပစ္စည်းကိုရယူခြင်းဆိုမှဖြစ်တော့ကာမိတုမိစ္ဆာစာရကာမကိစ္စနဲ့ပတ်သက်ပြီးတော့ပြုလုပ်ဖို့စိတ်ကူးကြံစီမှုတွေပေါ်လာတဲ့အချိန်မှာထိန်းလိုက်တာနဲ့တပြိုင်နက်ကာမိတုမိစ္ဆာစာရဆိုတာဖြစ်မလာတော့ဘူးအဲ့ဒါတာမန်ကမန္တခါတုစရိုက်တွေကနေထိန်းလိုက်တာမင်္ဂနဲ့လွေရတခုရရှိလာခဲ့တယ်ပေါ့အဲ့တော့စိတ်ထိန်းမှုစိတ်ကနေ ဖန်ပြီးတော့ထိမ့်မှကာယကံကိုလည်းထိမ့်မိသားရောက်တယ်ဝစီကံကိုလည်းထိမ့်မိသားဖြစ်တယ်ပေါ့အကယ်၍စိတ်မထိုင်ဘူးဆိုရင်ဖြစ်တယ်မို့လားလောကလူတွေစိတ်လိုက်မှန်ပါပြောလိုက်ပြီးတယ်စိတ်လိုက်မှန်ပါလုံးလိုက်ပြီးတယ်အခုကိစ္စပို့ဆိုးသေးတယ်နော်အရင်ဒေသတွေတောင်စားလို့ကိုယ်စိတ်ကိုမထိန်းနိုင်ဘူးခါလူသားမှုလည်းကျူးလွန်လိုက်တာပဲတခြားကိစ္စတွေလည်းကျူးလွန်မှုတွေ နောက်ဆုံးမှာကိုယ်အမေအဖေတောင်ပြန်တတ်မိတယ်ဆိုတဲ့အနေထားမျိုးတွေထင်အောင်ရောက်အဲ့ဒါစိတ်ကိုမထိန်းနိုင်တဲ့သဘောပဲစိတ်ကိုထိန်းနိုင်အောင်ကြိုးစားရမယ်မြတ်စွာဘုရားကပါပန်စိတ်တံနိဝရေနိဝရေဆိုတာမရရအောင်တားမြစ်မကောင်းတဲ့ဘက်ကိုမသွားစေနဲ့စိတ်မကူးမိစေနဲ့စိတ်ကူးလာရင်ဖန်ထိန်စိတ်ကူးတဲ့အစင်မှာပဲနိုင်အောင်ပြိုက်အုပ် ဒါကြောင့်မို့သဗ္ဗေဇံဃမှာဆိုထားတယ်စိတ်ဆင်ရိုင်းကိုတတိပညာတည်းဟူသောချောနဲ့အုပ်ရမယ်လို့ဆိုစိတ်ဟာဆင်ရိုင်းနဲ့အလားတူတယ်ပေါ့မုံရိုးလာပြီဆိုရင်ဆင်နှကောင်ဟာဘာမဆိုလုံနိုင်ခါတိုင်းမိမိနဲ့အဆင်ပြေနေတဲ့ဆင်ဥသီးကိုတတ်ရမလားတခြားအရာတွေဖြည့်စီရမလားမုံရိုးလာတဲ့ဆင်နှကောင်ဟာဘာမဆိုအကုန်လုံး အသက်ဆုံးပြီးတော့လှုပ်လာအဲ့ဒီလိုရိုင်းပြလာတဲ့ဆင်ကိုချွန်းနဲ့အုပ်ရတယ်။ဟောတကယ်ကိုအလွန်နာတဲ့နရွက်နာအတွင်းနာကချွန်းနဲ့ချိတ်ပြီးတော့ဆွဲလိုက်ရင်ဘလောက်ပဲရိုင်းနဲ့ဆင်ကြီးဖြစ်ဖြစ်ကျူကျူပေါင်းအော်ရောတာပဲချွန်းနဲ့အုပ်လိုက်ပြီးဆိုရင်အဲ့ဒီဆင်ဟာနာလုံးမကနာသည့်အတွက်ကြောင့် စိတ်ရိုင်းနေထိမိတာဖြစ်သွားတယ်အဲ့ဒါလိုပဲလူကိုယ့်ရဲ့စိတ်ရိုင်းကိုထိန်းညင်ပြီဆိုလို့ရှိရင်တတိလို့ပညာချွန်းလို့ ਨੇ အုပ်ပေးရမယ်ဆင်ញင်တုံတရားထားရမယ်ဩငါဒီစကားပြောလိုက်လို့ရှိရင်အကျိုးမဲ့ဖြစ်သွားလိမ့်မယ်တစ်ဖက်သားထိခိုက်သွားလိမ့်မယ်ငါ့ကိုထိခိုက်လိမ့်မယ်ဆိုပြီးပြောဆိုကိုထိန်းလိုက်တယ် ဒီလှုပ်လှုပ်လိုက်လို့ရှင်တစ်ဖက်သားနင်းနာသွားမယ်ငားလည်းနင်းနာသွားမယ်အာဟုတူတွေလည်းဖြစ်လာမယ်ဆိုဟောစိတ်ကူးတဲ့ခြံစီမှုအရင်ထိမ့်လိုက်တယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားပါပါမကောင်းတဲ့အတွေးတွေမကောင်းတဲ့အရာတွေကနေပြီးတော့စိတ်တန်စိတ်ကိုနှိဝရေမရရအောင်ဟန်တားရမယ်တားမြစ်ရမယ်လို့သူတို့ဆိုတာစိတ်ကိုလှုပ်မထားရဘူး ထိန်းသိမ်းဆော့ဆော့ရမယ်စိတ်ကိုစိတ်အတိုင်းထားဆိုလို့ရှိရင်တော့လွယ်မှားမှုတွေအများကြီးဖြစ်သွားမှာပဲအဲ့တော့စိတ်ဆိုတာကိုစိတ်အတိုင်းမထားနဲ့ထိန်းချုပ်ပေးရအဲ့တော့ထိန်းချုပ်ဆိုတာဘယ်လိုနေရာကိုထိန်းချုပ်ရမှာတော့လို့ဆိုတယ်။တန်ယုံပါဠိတော်မှာမနောနိဝရဏတုတ်ဆိုခွဲခြားပြီးတော့မှတ်သားဖို့အခုမြတ်စွာဘုရားဟောတာတဲ့ပါပါစိတ်တန်နိဝရေစိတ်ကိုတားရမှာမကောင်းမှုအကုသို့ကသာတားရမှာ ကုသိုလ်ကောင်းမှုဘက်ကမတားရဘူးလွတ်ပေးရကောင်းတဲ့အတွေးတွေတွေးမိရင်လွတ်ပေးနော်မတားရဘူးအဲ့ဒါကြောင့်ဒါနာကောင်းမှုပြုခြင်းနဲ့သီလစောင့်တည်ခြင်းနဲ့ကမ္မထာဝနာပွားဖြစ်တယ်ပွားဖြစ်အောင်အဲ့ဒီအတွေးတွေကိုမတားရဘူးလို့ဆိုလိုတယ်ကောင်းတဲ့ကုသိုလ်လုပ်ဖို့စိတ်ကူးတာတွေကိုမတားရဘူးဒါကြောင့်မို့လို့တန်ယုတ်ပါဠိတော်မှာရှိတဲ့မနောနိဝရဏတုတ်တံမှာဟောထားတာရှိတယ်နတဗတော်
မနောနေဝရေအရာခံသိမ်းမှစိတ်ကိုမတားရဘူးတဲ့အကောင်းဆုံးခွဲပြီးတော့အဆိုးကသာတားအကောင်းမဲ့သွားတဲ့စိတ်ကိုတားเสียမလို့ဒီလိုဆိုလို့စိတ်ဟာလမ်းနဲ့သွဲအာယုံနှမျိုးဘက်ကိုသွားနေတာနော်ကောင်းတဲ့ဘက်ကိုသွားတဲ့စိတ်ရှိတယ်မကောင်းတဲ့အာယုံဘက်ကိုသွားတဲ့စိတ်မကောင်းတဲ့အာယုံတွေကိုဘက်သွားလို့ရှင်တော့တားရဒါဟုတ်နတ်တပတ်တော်မနောနိဝါတပတ်တော်အရာခတ်သိမ်းမှမနောစိတ်ကိုနတ်နိဝါရေမတားရဘူးလို့သူတို့ဆိုနာမနောတန်တတမဂတံတန်တတံဆောင်းစည်းတဲ့အဖြစ်သို့အာဂတံရောက်သွားတဲ့မနောစိတ်ကိုလည်းပဲနတ်နိဝရေမတားမြင်ရဘူးစိတ်လေးဟာချုပ်တီးပြီးအာယုတစ်ခုထဲမှာတည်မြဲနေအောင်ဥမာပဲထွက်လေဝင်လေလေးမှတ်နေတဲ့စိတ်ဖျားကုံလေးအာယုံပြုတ်ပြီးတော့နေတဲ့စိတ်မေတ္တာကမ္မထံပွားနေတဲ့စိတ်ကလေးအဲ့ဒီစိတ်လေးသွားမတားနေတယ်နော်တာယတ္တမကောင်းမှုအဟုသောကဆောင်စည်းနေတဲ့စိတ်ကလေးကိုမတားနေဒါလို့ဆိုလိုတယ်အဲ့ဒီစိတ်မျိုးကြတော့လွတ်ပေးထားကောင်းတဲ့ဘက်သွားနေတာဒါသဘာဝပဲလေကိုသားသမီးတွေကြည့်ပါလားလူတော်လူကောင်းလေးတွေနဲ့ပေါင်းတဲ့အခါဟုတ်ကြည့်နေလိုက်ကြတကယ်ချင်းပေါင်းနေအဲအတော့စားနဲ့အကစားများတဲ့လူတွေနဲ့ကြာမင်းကြည့်ပေါင်းကြည့်ပေါင်းဟုတ်လားထိရဟောဘုရားအကြောင်းတန်သွားတဲ့အခါကျတော့ကလေးတွေဘုန်းကြီးအကြောင်းသွားမယ်ဆိုသွားမစီနော်အရက်ဆိုင်သွားမယ်ဆိုရင်တော့ထိရလိမ့်မယ်ဒီလိုပေါ့နော်တော့မကောင်းတဲ့ဘက်သွားမယ်ဆိုရင်ထိပေးရအဲ့ဒီလိုပဲနတ်တပတ်တော်မနောနိဝရီနမနောတန်တတ္တမဂ္ဂတံစိတ်ကိုအလုံးကနေတားမြစ်ဖို့မလိုဘူးတဲ့ဆောင်စည်းထားတဲ့စိတ်ကလေးဆောင်စည်းမှုကိုရရှိနေတဲ့စိတ်ကလေးတခုကိုလည်းတားမြစ်ဖို့မလိုဘူးတဲ့ဘယ်လိုစိတ်ကိုတားရမလဲယတောယတောသပပကံတတောတတောမနောနိဝရီမကောင်းတဲ့ဟာတွေကအလွန်များတယ်အေးမကောင်းတဲ့ဘက်ကိုသွားနေတဲ့စိတ်ကိုတော့တားမြစ်ပါပဲသွားသွားမကောင်းတာတွေသွားရင်တော့တားပါလို့ဒီလိုဆိုတယ်မကောင်းတဲ့အာယုန်တွေဘက်ကိုသွားနေပဲဆိုရင်အဲ့ဒီစိတ်ကိုတားမြင်ကိုတားအဲ့ဒါကြောင့်မလို့ရသော်ပြာဒါအမြဲတမ်းအရေးကြီးတဲ့လက်ကျင်ခံတစ်ခုနော်ကမ္မထာအထုတ်တယ်ဆိုတာလူတွေကမလုပ်တာတော့ဆိုစိတ်ကိုမကောင်းမှုကတားတဲ့အလုပ်တစ်ခုပဲတစ်ဖက်ကမကောင်းမှုကတားတယ်တစ်ဖက်ကနေပြီးတော့အမှန်တရားသိအောင်လုပ်တယ်ကမ္မထာအတုတည်းဆိုမကောင်းဘက်ကိုမသွားအောင်ကောင်းတဲ့ဘက်ကိုစိတ်ကိုမွေးမြူလေ့ကျင့်ပေးနေတာကမ္မထာအတုတည်းဟောကမ္မထာအတုတည်းဆိုစိတ်အလုပ်ပဲဘာဝနာဆိုတာကုသနာမှာတတိတွေပညာတွေတတိဆိုတာစိတ်ကိုထိမ့်သိမ့်ဆော့ရှော့တဲ့တတိတရားစဉ္ညင်သုံးသပ်နိုင်တဲ့ပညာတရားအဲ့ဒါတွေကုသနာမှာဖြစ်လာအောင်လုပ်တာဖြစ်လာပြီးတဲ့နောက်မှလည်းပဲတိုးပွားလာအောင်လုပ်တာဘာဝနာလို့ဒီလိုခေါ်တယ်။နော်အဲ့လိုဘာဝနာလို့ဆိုအဲ့ဒါပြောတာ။ဘာဝနာလုပ်ငန်းလုပ်တဲ့ဆိုအဓိကအဲ့ဒါ။အေးငုတ်တို့ကြီးထိုင်ပြီးတောင်တွင်းမြောက်တွေတွင်းနေတော့ဘာဝနာဟုတ်သေးဘူးအဲ့ဒါတော့နော်။ငုတ်တို့ကြီးထိုင်ပြီးတော့တတိတွေတိုးတက်နေသလားနော်။တကယ်ဖြစ်ဖြစ်နေတဲ့အပေါ်မှာတတိရှိနေသလားတကယ်ဖြစ်ဖြစ်နေတဲ့အပေါ်မှာအသိဉာဏ်နေဖြစ်နေသလားအဲ့ဒါကိုကြည့်ရအောင်ငုတ်တို့ထိုင်ပြီးငိုက်နေတာတော့ဘာဝနာမဟုတ်ဘူးပေါ့ငုတ်တို့ထိုင်ပြီးတောင်တွေးမြောက်တွေတွေးနေရင်လည်းဘာဝနာမဟုတ်ဘူးအဲ့တော့ဘာဝနာဆိုတာကောင်းတဲ့အာယုန်လေးပေါ်မှာအမှန်သိနေအောင်တတိတရားတိုးတက်နေအောင်အသိပညာတွေတိုးတက်နေအောင်ကျင့်ဆောင်အားထုတ်နေခြင်းသာလဲဘာဝနာဟာကောင်းတဲ့သဘာဝတရားတွေဖြစ်ပေါ်နေအောင်လုပ်ရအဲ့တော့အဲ့ဒါလို့လုပ်ပြီးဆိုမကောင်းတဲ့ဘက်ကိုစိတ်မသွားအောင်လည်းပဲတားပြီးသားဖြစ်သွားတယ်လို့သူတို့ဆိုတယ်အေးဒါကြောင့်မို့မကောင်းမှုမှစိတ်ကိုတားအဲ့တော့တားဆိုတဲ့နေရာမှာကမ္မထာအထုတ်ပြီးတားတာဒါတစ်မျိုးစဉ်းစားဆင်ခြင်ပြီးတော့တားတဲ့နည်းတွေရှိတယ်ဆင်ခြင်တုံတရားနဲ့တားရအသက်အရွယ်ကြီးလာတဲ့အခါမှာလူတွေဟာအရွယ်နဲ့တားတယ်ဆိုရသို့
ยัวเรมากัวลูจีอะเดยเวจีอะมะกะเลซาเดอโพยเวบาจียเวปออะลุซอดะผิดละเดกะมะก้องนันลุเชนเนใส่กะลีปอลายอ๋องะอะยเวเนมะตออูดาเลต้าได้ขอละเวเนาะงะอะยเวเนมะตออูดาเมียวมะลุเตมูงะเปียวเห็นชัดเสียจีลูโลกะฮิริโอตัปปะซอะ ဆင်ញံသုံးသက်တာဟိရိဥဒ္ဒပနဲ့တားဟိရိဆိုတာကိုယ်သိခါကိုလေးစားအော်ငါအွယ်နဲ့ဒါမလုပ်သိမှုဒီစိတ်မျိုးတွေငါမွေးတာမကောင်းဆိုပြီးကိုယ့်ကိုပြန်တားတာအဲ့ဒါဒီလိုအတွေးနဲ့တားတာလို့ခေါ်တာဒါကကမ္မထာနဲ့တားတာမဟုတ်အတွေးနဲ့တားဆင်ញံတုံတရားနဲ့တွေးရဲ့တားအော်ငါဒီသက်တည်ရွယ်လို့ရှင်နေပြီ อ๋อตุนยาเตติตัตติราตุนยาอุสาโคราตุรวาตามยาปิมมาราลิญโยราอยัตเตสาตอกซานิเดมะตอวูงากะตองตุนยาซงมายามาอ๋อมีบะผิดนี่อ๋องามีบะผิดนี่ตาตะบี้ดิงาซงมายามางาลุ่นนี่ลุมะตอพอดีโลต้วยามาเอ้อล่ะเลยสึกโกต้าได้ลุขอละเอ้อล่ะลุมะต้าลุษิยลุล้อกะมา ยุบเป็ดเส้นเป็ดผิดบีกุนไตขานี่จาเส้นน่ะเว้ยป้อเสียผิดเสียกุนไตขามีบะผิดมีบะกุนไตขาอะลุทุกขุนไตขาเนี่ยตูเมียตาเมียตะคาตรงอ่ะที่ธรรมบรรพบุรุษเนี่ยมาปาราตัดตาเสียอันนี้ตะคูกอตกะตะทีกอตกะตะทีตูมีบะนี่ส่งชุ้งตัวเนี่ยครับ ဒီပြင်အမွေခံအမွေစားမရှိဘူးပစ္စည်းဥစ္စာတွေအလုံးသူတယောက်တည်းပဲအမွေခံဖြစ်တယ်အဲ့ဒီလိုအမွေခံအမွေစားမရှိသူတယောက်တည်းပဲအမွေရတော့မယ်ဆိုတဲ့ကဘုရင်ကြီးကသူ့ကိုခေါ်တယ်နန်းတော်ကိုခေါ်လိုက်တယ်နန်းတော်ခေါ်လိုက်တဲ့အခါဘုရင်စီသွားတော့လမ်းမှာညာကမိုးရီရွာထားလို့ရှေကွက်ကလေးတွေကြီးမြောင်းလေးတွေရှိတယ်အဲ့ဒါလေးတွေကိုသူကပစိုးလေးမပြီးခုံးခုံသွားတာနော် ခုံးခုံးသွားလူငယ်လူရွယ်ပေါ့အသက်အရွယ်လည်းသိမ့်မကြီးသေးတော့ရေမြောင်းနဲ့ဆင်းသွားခုံးသွားတာတော့ဘီရင်ကြီးကသူ့လာတာကိုကြည့်ရေမြောင်းလေးတွေကိုရေကွက်ကလေးတွေကိုခုံးခုံပြီးတော့လာတယ်အေးသူရောက်လာတဲ့အခါကျတော့ဘီရင်ကြီးစီခါးသားဝင်ဘီရင်ကြီးကပြောတယ်အေးမင်းဖေသေးသွားပြီဆိုရင်မင်းဘာမှစိတ်မပူနဲ့မင်းကငါတတိယလူပေးမယ် အမွေခံအမွေစားတပြားလူမရှိဘူးရှင်းသမယာစီစိန်နေမင်းကိုငါတရက်ဝင်းတထေးခန့်ပြီးတော့မင်းမိဘစီစိန်နေခန့်စီမံခန့်ခွဲနိုင်တဲ့တထေးဆောင်ထီးနဲ့ရှင်းတော့တော့တထေးရာဒုက္ခနဲ့ဆိုတထေးဆောင်ထီးကိုအမှတ်တရအနေနဲ့ပေးလိုက်တာပေါ့နော်ခုခေတ်ဆိုရင်တော့လက်မှတ်ပေးပါပေါ့အေးတထေးတွေဆောင်ရမယ့်ထီးမျိုးငါပေးမယ်ဘီရင်ကြီးကခေါ်ပြောတာ ဘီရင်ကြီးကခေါ်ပြောလိုက်တဲ့အခါသူတတိဖြစ်တော့မှာဆိုတာသိသွားတယ်အဲ့လူကပြန်တဲ့အခါကျတော့ခုနကအလာတော့ရေတွေခုံးခုံသွားတာမခုံတော့ရေတဲ့ဆင်းပြီးတော့အိန္ဒြေရရသွားတယ်အိန္ဒြေရသွားဘီရင်ကြီးကသူပြန်သွားတော့လည်းကြည့်တယ်ဟာဒီကောင်ခုနကတော့လမ်းမှာဆော့ပြီးတော့မလာဘူးအခုအိန္ဒြေနဲ့ပြန်သွားတယ်ပြန်ခေါ်စမ်းပြန်ခေါ်စမ်းဆိုပြန်ခေါ်တယ် ရောက်လာတဲ့အခါကျတော့မင်းလာတော့ကတော့ဒီရေခွက်ကြီးခုံးခုံးလာတယ်အခုကျတော့ဘာလို့မခုံးရှင်မင်းကြီးကကျွန်တော်မျိုးကိုတထေးရသူပေးတော်မယ်ဆိုတော့ကျွန်တော်လူကြီးဖြစ်သွားပြီပေါ့ဒါကြောင့်မို့လူကြီးပြီပြီခုံသိခါထိမ့်ပြီးတော့သွားတာပါလို့ပြောဟာဒီကောင်တဲတော်တာပဲဒီကနေ့ပဲတထေးစီထောက်တထေးတွေဆောင်းတဲ့ချီကိုအနှင်းမယ်ဆိုအခမ်းအနားချက်ချင်းလုပ်ပြီးဘီရင်ကြီးကနေချင်းပဲတထေးရသူပေးလိုက်ဟောကြည့် ထိန်းတာလေတမ္ပဝဘုဂ္ဂိုလ်မနေတော့နောက်တစ်ခါတမ္ပဝဆက်ဖျားအလောင်းလေးကခုနှစ်နှစ်အရွယ်ပညာအလွန်ရှိတဲ့သူငယ်တန်းငယ်တာပညာအလွန်ရှိတဲ့ပုဂ္ဂိုလ်ဖျားအလောင်းလေးဆိုတာဟာဘဝဘဝကစီဘူးအထုတ်ခဲ့တဲ့အသိပညာတတ်ပညာတွေသူတို့ရဲ့ရှင်နဲ့နှလုံးထဲမှာဘဝပြောင်းသွားတော့လေဝါသနာအနေနဲ့ဆွဲနေတာလေရှိတယ်ပေါ့
เอ้คนนี้อยู่ลำบากตั้งไอ้เจนี่เนี่ยลำบากกษานี่เอ้อะไรใช่ไหมนั่นโอ้ก็มาจีดียาวยาวลาเร่ตามบอกว่าสุราเบมาเลยลูกเมียละตัวกษานี่ละกษานี่ละมาจีก็ตัวนี้ด้วยเช่นนี้เลยพาพี่ลูกสาวไปยังนี้ก็เมียคนนี้เมียละแล้วก็มาพี่นายเนี่ยลูกมีชีวิต อารมณ์อะไรตั้งบ่ว่าสิเมียบาลูกพี่เลยเป็นยี่เมียเลยเมียกงูตุ๊กเชียเมียลูกตุ๊กเลยพี่เลยพวกเพื่อขาดชาบีรอเอ็นดีใจยันนี่รอละมันก็สาหร่อตุ๊กตุ๊กตีเลยเดอ๋อเป็นยี่เดาหน้าเมียกงูนี่เมียมาอาหารตุ๊กมีอะไรพี่ในเนี่ยเมียกงูพี่ยามาสิรอนะฮะที่เป็นยังสิปกุศลวิงาโกมีอะไรเลี้ยซาบาล่ะ ตัวนี้แต่เอางานนี้มาเวสุบิโรอินทรียาญาเลยคนนั้นนี่อยู่กลีเลียอะไรลูกอมุยาเชชินเปียงตัวปิวเปียงพงศ์ปิวเปียงนะเนาะอะไรลูกล้อกาโกโกเนี่ยโกทรันเนี่ยไทยต่อสิทธะกูปิวเปียงเปียงเลยเปียไหมลูกดูสโลเลยกรรมฐานทวีเปียงนางาเดมิวอดุยขอเนี่ยเปียงนางาเดมิวนามิวสิเดเทมาอดุยขอเนี่ยเปียงหมด เมตตามาเยจีเลยมันกันเนี่ยด้วยขอด้วยทัพพลุฮิริอุตตะปะสุรเนียมากูเย่มิวสักกูด้วยบีอ๋องาลูมีของพากันตามที่ว่าบูดาริลลุลุมาจอบูงาดีเดดีเวียยาวลาบีงาตระเนกงเนี่ยงาวาดีลามันเย่มาจอบูงาลูนี่เร่ลูดีเนี่ย งามีไปคงได้ขารีเนี่ยมาดอบุลุเปลี่ยนบีโกโก้กองจูบเช่นนี้ฮะสิกูด่าเราทำเราดอบุอายุเอโก้จีบีเราโก้โก้เปลี่ยนเนี่ยน่ารักค่ะพอหูตุ่ดสาบีดำยาวลูกเวรีวารียาลาบีตัวโมยารูรียาลาบีส์เวรูยารูรูโก้จีบีเราโก้โก้เนี่ยไทยเซนยันละ จีว่าโอชวีมูลีขลายมาเยดีพิทาวเนี่ยลูกมันเชิดเอาเนาะเอร์ลูจีข้ามีสโลชินลูจีเนี่ยถูกเอาเนี่ยบีเปียนยาวีลูดิลูสโลอันนี้เลี้ยงสามุขันเนี่ยลูกฮิริสโลเอร์ลูเปียวละเอร์ลูกูกูทิ้งทิ้งพิวพิ้นตัวเลยมันก้าวมือมาสิกูได้ไม่สุดเอร์ลูเปียวละ แล้วอุตตปาสระกุปปะวันเจงุลีซาองับปะวันเจมาพญียานิสีเดตุโรจินิสีเดชัวเรมาลีซาเมปุกุริสีเดเตยเวจีเดปุกุริสีเดงามาหุทาลุลุสิงงายวาลุรินอาลุหะงาเตียวโกจังบิวปีโรคงดีเกเมรามิวพิโกญาระทีวากะทีลูบาลาสวามิวพิ เออป้าวันจิงกูเลี้ยบอยู่เรนนี่เนี่ยเอาทำเราจะงานเดียวเมาทำเราลุ้นดูอยู่อันเดียวเราเนี่ยไม่เปลี่ยนเลยแม่สุดอ๋อมะก้อนเนี่ยลูกก็มันเล่ามีอ๋อทิ้งทิ้งสั่งสอนเด็กที่ลูกสอนเราพอยี่เดือนสุดเลยคนนี้เรียกเจ้าอ๋องาเจ้ามะก้อนเนี่ยนั่นเรียนนี่ทว่าก็ยังสมัยบิวมะก้อนนั่นเองงานมันเล่ามาสุดบิดอ๋อกูเปลี่ยนเส้นทิ้งทิ้งนะ งาพยาตาโรลูนี่เลยพยาตมีโรลูนี่เลยพยาตาโรพยาตมีโรลิสวะลบะเทียมเอ็ดดอดาเทียมลบะโรดามาเทียนในมุสุยูสุจิตันเนี่ยพยาฮะลบะกูชูในมุดอดาโอชูในมุเมียฮอร์เลยงากะมาชูในมุลบะจีนีเมดอดาเรจีนีเมสุยมาดอบาลาลุฮออดีตยานเนี่ยกูกูเปลี่ยนจารีฮะเทียนในสั่งเช่นลูกขอเลยบ่ มะกามูอากุตัวสิกูตามยึดเด็ดบ่เอรุลูตามยึดเท้าเชตุโรกาวนี่ตุโรกูไรสมัยแค่จ่าเลยไอ้สมัยแค่น่ะตุบุตรเทระประธานาดูสิตุบุตรมาเทียะอดีบวัดสัลลังเลยมาตุกุไรจินตงเอเรสมาสกาเลริโกูเด อตองชาแนวจริงนี่มาตานาอยู่ชาตุบุตรีสุดา
Tao thì miêu cả tu mà nào thì thi gì? Tán này yêu thêm mà, thì yêu cả tu thật đã, tu cả tu phụ thị, tu thật đã rồi đó. Thì cha lưu mà học vũ, xin ông cháu nói như có sau lưu lưu ra này, nà rơ vây mê, nà rơ vây thì thi cả tu thật đã lúc khó. Ê đi nà rơ vây thì thi nhị như ngã tu phụ thị, tu phụ thị à? Nà rơ vây thì thi cả nhớ so với nhau. Bên bì rồi, dì rong cháu như sau lúc lưu thân này, dì sẽ chạy khá nằm à. Phải án đi á rồi, nà lê á rồi khá mà. Tu bù thị tu chơi hà. Lưu bòm lưu bòa xong bè bì rồi. Tà thân nà bòm nguyên bì rồi, yáng khán tòa rồi. Yáng khán tòa bì, dì ára mà chân nhà chú gò át hò đè khá mà, yáng nà bò gò chì phía tòa rồi. Tu bù thị thị rà rồi. Ê đi tu bù thị mà thị yè, ở đây bò át xa cháu nè mà. Tu khá bà thư mô đô ra nhá sọ phía lê thay đô khá kà lạ rô ngạ. Hi mô đá đào nám mà, xe tì yi hán ua nè, nì thay nghe đê. Ê rì lù yi tì yi hán ua nè, nì thay nghe khá mà. Tu kô tu, tu sê kô tu, mà kào mù á kô tu rì gà, tám nhì khê đê. Tu yi a chen lì gù, tu piang bì rô piò piá. Ê rì piò piá rà lì gù, mà tà bù. Tu bù tì thê rà bà rà nà. À bà rà nà sù rà, tu lô khe rè dì bò à gà lô yàn tì. Chân tông nghe rè chân tì à rì gù à bà rà nà lù tì lô khó rè. Ê rà gù à bà rà nà chà nì mà, à dì bò à gà kào mù rì, kù tù kào mù rì, lô khe rà rì gù sù bòng bì rò, xì thà rè à bà rà nà sù rè chà. Sà ô áp xì, nà ô xì rè, bà thà mà ô tù tì à ô, nà ô xì rè. Đâu có xa mẹ nà tông yà chọn lao xì rồi. Xa mẹ nà cháu yà chọn lao xì rồi. Bà lì lù yê thà rè. À bà đàn chán sù rà. Ê rì thè mẹ tu bù dì thì rà à bà đàn chán mà. Tu cô ràng lì chinh ế rè. Tu sê gù tu. Tu cô ràng tám nhì khè rè. Mà gàu mù áng tù rì gà tám nhì bì. Tu sê gù tu sông mà khè rè. Tình ngán xà lì rì gù. À lù mà tán nà yù bì. Cô sẽ cố, cô ní cố hà nè về phía xe. Mà gạo mù rì hà nì, thên châu nài ôn. Thên châu phù chô xa cháy à mạp xe tế. Ấy rà lù chô xa nài mạ, mì mì bò à hà. Xin yà đô khá rì gà nô miao bì, nò sô mà, gạo nà tù đi bò nì à nì, nè bàn thị ông, nhìn mò bìu nè mạp xe tế. À gây mì, cô sẽ cố mà nài mù sô rè lù rì hà. Phè yào tòa rô sô, áo xên tòa chá mạ bè, à lò. Cô sẽ gồm mà nêm mù, cô sẽ gồm mà thấy mù sổ rè lù rìa. Sẽ mà thấy nàng lù sổ rè bố gồ rìa, lè đi bó mà thao nè yào tòa ra về lì. Nào mà thấy nàng lù sao bì rò lù bì, sẽ gồ lù lại bì lù thà rè bố gồ rì. Nào sống nhà rò, à bè bông yào bì rò, ngay yè đà rì sàm chạy đà. À dù rè kè sổ rè bè lì bông à, bè rò mà mất đẹp hè nè. Tàn nè à rè mà đô khá rì chì sò tùy bì rò nè à. Bỏ đẹp là mà hầu vũ, xây thấy này này bố gồ rìa. Lưu phía bó là mê, nạ phía bó là mê, chả mạ phía bó là này này. Chẳng này bố gồ rìa, tăng này ở đây mà sống sống nhớ toàn phá rồi, xích được bó. Thà chào mù gô xây gồ thấy này ông chú xa mê, mà có mù á gù đô gạt xây gồ thấy à mê, lưu sổ. Ê đu vô đi thê ra, á bà rà nạ chá mạ lạ rê. Ê đu vô đi ế lao, bà rưu mô đô ràm nhá sọ phía lê thê gà. Tư rô gó hà. Bí xí ưu xà rê xông bì rô. Hi mô đà đào nà mà tòa bì yê tê yê hàm bìu rê. Ê rì yê tê yê hàm bìu rê khá. Tư sê kô tư bê lô nê quá khê rê sù rào tư bìu bìa. Rà gù bạc tàng hì tàng sê tàng. Sê thà ô bì sà tì mà mà. Tư sê thê mà. Tì tà nà rà gà sê tì. Đã mẹ đẹp xây đi. Ê đi xây đi. Phật là vì. Tụ tàn là mà phật là. Đủ sư ra mà phật vô mà xây vô nó. Ở đây chỉ để lưu lê lê vè. Lưu ra ô rê tàn nào mà ô vô sao chỉ để lê. Xây cả mà ô. Mà ô yêu nếu ngà vô nó ô miễn lưu chạy sao chỉ để lê. Nó. Đã chào ô bà sô la sô mô sô la bà sô la rê nè sô khô. Ê đó, nó gà lưu thà đi hả? Lưu ô đô lê tà nà mà ụp chết đất. Ê đi mà, xây thế mà bó lại, thấy ạ, thấy ạ, thấy là chị phá rốt.
Ragu bata hidan seitan jadha obisati mama. E jauh dia tak saya lalu kuda nama raga seidi pelabi soye tayang wa pisawa kami ku aku senyai lade. Seidan dua dan asal Arab jora ku seidi bari pelare suati lade. Seiku senyai tonda cilek. Tayang wa pisawa kami ku aku senyai tonda cilek. Ike goda damai maha. Diri nyenyi tawi, eh, si pola ada siku, ni kuat kere, tuha. Lojen damai desi di, raga si di, si lawi solusi. Diri caja cilai de, oh, di raga sura, ngasih jema pola bala. Senyen tau nak biro, tugu, ya si mabja cibiro, ni kuat de, ni kuat lai dah, belum ni kuat dong. Resati resani yesa. Memori hari ini dulu, memori mesuhi. Di dalamnya cuit orang. Menjadi wanita ini, menjadi wanita macammu, tunggu tu semua. Resati resani yesa, resani yasa. Tambe pue ayun ini dua lari kama. Resati minta meni mesuhi, nikmatu, wanatu, mintu orang. Tolong mama ni ni, mana tolong madamu, oh, tu segitu ni kuat. Dokter ni sa, dokter ni, doa tuh saya, ayuh ni dulu, mana doa tuh ni mesuain le, mana jadi buat ni ni ni, tolong mama ni ni, mana tolong madamu, cut dok, cut dok lah. Mohsadi mohani sa. Dwiwi seya ayunine dwilu min mohari pshipi dwiwi ni mesuhinle. Mene di yadi buhane matambu turo se muhama manine torega trattolai. Tukutu chengwabi, tukutu somara. Dhaseku nekwa teloko. Erelu da nekwa koku. Mauta loche ne seipola loche. Mene luji buhane matambu. So mira, nekwa, kuku nekwa. Era luwe, senzare tuwa, di doha, teke turo seni nire do. Melu tamme seyarego, tamme nime, mongdi seyarego, mongdi nime, duwe seyarego, duwe nime, soe. Di doha ya, trato lai. Pabjilu ronso, wito dhana ajang wato, nimalanan tapatina. Acing kau biro kili dasure, anje ciri kene tanse momyate turu kau ni nire ni apa cete, mana matamu? Di ni ya mana matamu? Tertolai. Makotong widodan dudi di nikmatu wanadu. Pusen tanse nire ni aji ko minyenau malone. Taja mu toriha tertolai. Oh senaji. Datu aduin ne tu ko tu semua ni datu boh, no? Ko le ko aduin ne ko semua je. Ko mau ralu malu caya, mana matamu dia? Mencuat tolai, di mana ni ne? Ko ko, ni kuat piam, dulu solor. Eri maje tiga, entah dia lu temaya, entah dia lu, mizazu entah dia lu, tu ko tu ni kuat piro. Agari ko bawidwana yathapotan labaitati ubhopi mawira dheti nikhamatu vanatu vana. Eme yade vama vyolo lutwate lo ledwana. Lutwapiro eno yada chalo tadviri yala viso. Tadviri yala naine bode. Yade vopiro ro duimini ne. No? Jadi ibu biro dua ini nih doa ni cua India, ini omjuk, tadi jangan. Agak ini tiap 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 orang jine, mereka tenaraga sedih sini mesuhi, ubopi mawira dedi nikmatu wanatu, mereka selalu asosion doa ini, napa selalu asosion esora, tu mihari lule, midazu buah nih piao piao mani jauh. Jadi turu sembuh ni nela turu kau dia macam naik musa nak kulong sosong bahagia. Taja mulu min toraga cut walai tu kudu nekwa dah, no?
Sawaladan yathagata Nakwasi kaisa karaka Sawalada sura Sawa sura Tudhika Dead body Ludhika lao Eri ludhika lao ngu mishura Mishura tin Sawalada lukar Ludhika mishura tin Tinjau Eri ludhika Mishore, Tinjau Hare, Nakwasi, Kesa Karaka. Peniyama, Adomu in Obu. Adomu in Obu Sura. Eri Adajauha. The Ambian Uviros, Wesa Lulemiam. Tiro Solure. Adomu in Obu. Dore Maleve, Direngeta. Paduma, you are Mengla, so be it. Niwa kami rinyiwa Shwa male dhumwemu Dore male dhumwemu Nahita katha dhamta Mengla sire nalu Dhuwa mi yusabu Dhude gao mi pothare Tenyao ma dhuwa lem jiro bu Kini ke do Atasara yure dushi gao shila Biolo miya No Eniya dwarunga Tenghe dwege Paranadi Kingami Kanjima, Paranadi Mua Tirelu, Drom Yamya, King Amy Kama, Tavido, Bishu. A balloon Hadia also, Enya Yaudalo David Jagi, Sanskrit University, Pamoka Sia Yidia, Songwar, Poirone, Tibido, Nene Digasa, Yeni Gasa, Songwar, do Aduba Laipu. ตัวดูอะไรปูโกญ่งไล่อ่ะไอ้มาตัวลองก้าวเตียนพี่รอเสียกะลาเตียวต่ายไปเรามานําน้อกะไล่พี่รอสักยะเฮ้สุสู้อ่ะเสียกะรามนันสุน้อกะสัตยะเฮ้กะลาลุสู้รามนันสัตยะเฮ้ตะลันนูรามนันสัตยะเฮ้ได้จิเวคงรู้เอ้อล่ะวารณะดิญิกันหยอดตัวโหหยอดได้ไอ้ขาจะ ตัวอะลองโกอกลงไปเตะอกลงกองปัดทาปัดทาพี่รออะนี่มาทอปัดดิสุดๆพี่รอมีแต่จูดเนาะตะโกลงเชซงกองซงปัดทาลองมาไม่ได้อ่ะเออปัดพี่รอมีชูดอ่ะมีชูรอไล่ตัวจ้ะไอ้ลูกเวอลาดูมีชูนี่แหละอะลองนี่อนานะมาสิกายกันชินนี่เปลี่ยนตัวได้ไอ้ขาจ้ะ ไอ้ปะวนจิมาณีเรลูกเนี่ยมีดิญิ่งพี่รอไอ้ทิ้นซ่าดิไอ้อยู่ตัวจ้ะละทมิ้นเฉ็ดซาบ่ดีตะไบ้ตะซ่าล้องนี่เดอตอนเนี่ยตะชู่หาจ้ะรอนี่อสีแก้ดิบ่าดิจ้ะรออตอนเนี่ยมีมะลองเว้ยกูเอ้อดาดิยีเร่เป็ดฉาพี่รอไอ้ทิ้นนี่อยู่ฉะว่าจ้ะกองฮะสวาลาตะดิบ่ารอต้องจ้ะนี่ว่าล่ะลูกอ๋อ แต่แกอยู่ตัวเราด้วยกันไอ้เนาะอยู่ตัวจ้ะทิ้นชาเราทิ้นชาเราไอ้มีแต่จูเร่ทิ้นนี่อยู่ตัวจ้ะกายกันชินนี่ตัวเราเนี่ยอยู่ว่าจะช่องนี่จ้ะไอ้เนาะไอ้ลูกอยู่ตัวเราด้วยอ่ะเอ๊ะดีมาแต่แกคิดตรงอ่ะเนาะทำอยู่ไม่อยู่บ่แมงลาไม่ใช่อยู่สบิ่ดไม่อยู่จ้ะ เอริมาสวาลาตังจะทากัตนักวาสิกิสากาลกาดูดีกองมิชูเรเทหาเรเบเนียมะต้องมวยนอวูเรจวามาเลต้องมวยนอวูโตมาเลเวต้องมวยนอวูดูเวสวาลาตุปโมตุนติ Agulu yadi turosin ini lau ni biro, no, lau ni biro. Tilo loba roda mohari ne, lomu ni me solusi ne. Lu ye lu si jin chana kaga mule me ya. Tapi na bawa ye cuci suri mule me ya. Na kuza lom songjung no, jua male dau mui, dau male dau mui sore. ตุเตกองพุทธะเทนซะหลุเมพิ่นนี่มาบ่ได้จ้ะทีโลนี้มั้ยส่วนนิกขมัตตุ
วันนาดูเมนโตเรงาทรัตตวาลัยตะคู่รอสมคันเนี่ยลูกที่รู้สรุปแล้วปอนเนาะตอเรมามณีเนี่ยตอเรงาทรัตตวาสว่ายะเทพบัวมณีเนี่ยรออะคุรู้สิทธิ์ตัดดีมุยนี่มั้ยสวยยะเทพบัวมณีเนี่ยรอลูกทุกข์ตุทุกข์สิทธิ์ตุนึกกว่าตาตียานุขอตวะเอวกอปัสสานาติเตอิตะตัตถารุรังวะหิติเมกอเตสะบะหุลายาสะ เอดีเฉินนี่เนี่ยปัดเสร็จพี่แล้วกูเนี่ยเฉินนี่มั่งกูตะชาบดุติกูยุ่งจิตเจเนี่ยกูอ่ะกูติอ๋องลุบพี่อเปญถูมณีเนี่ยเนาะอเปญถูมณีเนี่ยไม่ก้าวมุอกุตุฤดูเล็กขันพี่แล้วมณีเนี่ยกูใส่เลวกูไม่ก้าวเนี่ยอกุตุก็หนีพี่แล้วตาเมียยามั้ยนึกคว่ํายามั้ยลูกทุกข์กูตุส่งมาพี่ สีกุสิทธันติตันเวญญูอัตตุสิณนากริโกยถาตันตันปัญญาณีฐัตเตမျိုးသူမျိုးသားတွေဟာမစင်မုံတွေ့ရောဆက်ဆုပ်ကြတယ်လို့ပဲအာကတိတဝနာဣတယောမောရိယိတံစောရိယိတံတိတံတတာမစင်မုံကိုမျိုးသူမျိုးသားတွေဟောလာသူကြီးသူကောင်းနေဟာမစင်ကိုမြင်ဆက်ဆုပ်ယွန်းရှာကြတယ်လို့ จันเนยะติตุรังกองนี่ก็มิ้งโกสะสุจะเลยเมไหว้พี่รออเป็ดติญญะเลยเมเฮยะเต้ลุ้นนี่พี่รอมหุฑาริต้วยนี่เดยะเต้ลุ้นพี่รอมหุฑาริจั้นนี่เดสุพี่รอไหว้พี่รออเป็ดติญญะเลยเมถ้าสิ้นซ่าดาบ่เนาะอุตตัปปะสว่ากูกูมิ้งดาริลุ้นนี่ตุญะเมอเป็ดติมาบ่ตันเวญญูปะวะไถตันติ ตัมปฏิกันตาตาธนาตรอตรอญัตติเยอสงมฤอสงมไตมไลนาเวเนอสงมอูจุลนพ่อเพ็ดปิรอณีเมซอยิงปัญญาชีฤกะเม็งโกเปียวจะมาปอเด้ตันวาตันอัลลบันโตหิกะทันสีวิหิติตุตรอกองฤกะเม็งโกสွญญาเลยเมมหุธาลุ้นฤเดปุกโกโกจินเตยะมะกองเนปุกโกสิทธะยุ่มมาเดปุกโกซอยิ မင်းကိုလူရမသွင်းတော့ဘူးယသိရယသိအရာမသွင်းတော့ဘူးသူတော်စင်အဖြစ်မယုံကြည်ကြတော့မင်းနဲ့အပေါင်းအဖက်မလုပ်ကြတော့ဘူးအဲ့ဒီလူဖြစ်သွားလို့ရှင်မင်းဘယ်လိုနေမလဲဆိုဆိုင်ဒီကမင်းကိုရှောင်လိုင်းလိုက်မယ်ဒူတော်လူကောင်းအတိုင်းဝိုင်းနေရဒီလူဟာအယက်သမားပဲဒီလူဟာဖဲသမားပဲဒီလူဟာကစားသမားပဲဒီလူဟာဖိုးဆွဲနေဒီလူဟာ เนาะเสมวยเสวาซ้วยนี่เลยสออะป้องเต็มไม่รู้จักหรอกอะยะเท่มาเผ่จักตู้ช่องจักหาดีลูกอ่ะโคระเดลูกดีลูกอ่ะมหุฑาริเลุเดลูกสอช่องจักเอริลูกช่องล่ะพี่สออะยะเท่มาเมเบลุลุกหนีတော့มะเลเบลุอะเต็มมวยมะเลเบลุอะเต็มชินมะเลเอริลูกกูโกตะติเบบี้ซุมมาบาลูกตีตาปะเปน มาเต็งกังกงสระตัตถิหายนะสินญีหมုံยึดตัดเดสินญีสินโกกงสระหลุเลขอเดตัตถิหายนะอะเต60ปีหลุရှင်เอ็นอาริย่อตวหลุตัตถิหายนะเอริสินญีตะกองหมုံอยู่ตัดเดสินญีตะกองบลีนาโกอุปกันตวายุทานิหระเตกสัง เส้นอุจีสวยเส้นอกก็ตึกไปแล้วอย่ามาทวินออย่ามาทวินออเส้นอกก็นี่ตู้โหม้องถုတ်ตัดจ้ะตริษันนี่เด้มาแลเนาะตริษันนี่เด้มาตัวโบลุเว้สิดิหลูฤหลูเว้เนี่ยดูอ่ะตรุมาจะติสวนแลอกเนี่ยนี่ฉินติสวนแลอกเนี่ยนี่เส้นก็แลเว้ตู้อกเนี่ยตู้นี่อะเตยเหยจี้ล่ะพี่สวนโบลุเว้ไตปั้วဝင်อ่ะตรุ อติเลจะติติสุโพลุบีสวยอติไก่อติไก่เนาะจောက်ลุเปียนเนาะแลตีนกวยเวสินนี่แลทุตุเวอติทูดาโพลุบีสวยเหมี่ยวดิแลดีใต้เมเนตุตุรุมาโพลุกวยดิสิตะแกสิปวยดิยันปวยดิอติไก่อติทูโพลุจาตุรุเรหมอบุตะเมนนี่แลสิดา
จั่วเรียนแล้วดิโลเวอุเทมอุสุโบที่อกุเกกะรออุสุโบสรว่าบ่ลงมั้ยสิเด้อทําไมบ่ลงนี่ตะลงเนี่ยวัยคันพี่แล้วลุกนี่จ้ะเนาะบ่ลุจ้ะเอ้ตรุตริษณ์นี่จ้ะรอตะแก้กูบ่ลุดาข้องส่งชวยเด้อะคําฉินนี่อูจีดิมาดิสุไม่ไต่ไข่ไหนเนี่ยคาจ้ะชุบไปเลยอ่ะเตดอมาดิออก้องอีเว้ตรุว่า จะได้เลยสุอดีตตะก้าวนครอดีตไก่เอริลุเซนมาแล้วเวเอ็นอารีไม่ရှိတော့ဘူးဆိုလို့ရှင်သူ့ကိုအုပ်စုတွေကနေမောင်းထုတ်လိုက်တာတင်ွယ်ဖြစ်သွားတင်ွယ်ဆင်ဖြစ်သွားမောင်းထုတ်ခံလိုက်ရတယ်ဆိုလို့ရတယ်เนาะယူထောင်းဝိနေတတောတန်တော်ဒုက္ခံတတ္တနဝိနတိ အုပ်စုတွေကမောင်းထုတ်ခံလိုက်ရပြီသူကသူပြောနေတာအေးအုပ်စုတွေကမောင်းထုတ်ခံလိုက်ရတယ်မင်းကိုချင်းတရားတွေပြပြလို့ရှိရင်လေသူတော်ကောင်းအုပ်စုကမင်းကိုမောင်းထုတ်လိုက်မှာပဲတဲ့မောင်းထုတ်လိုက်လို့မောင်းထုတ်ခံလိုက်ရတဲ့ပုဂ္ဂိုလ်ဟာသူခံတာတန်နဝိနတိစိတ်ချမ်းသာမှုကိုချမ်းသာမှုမရတော့ဘူးတမိုင်မိုင်တခိုင်ခိုင်ဖြစ်လာဒုက္ခတောဝိမနောဟောတိစိတ်တွေဆင်းရဲတယ်စိတ်ဓာတ်တွေကြတယ် ပစ္စာယံတော့ပဝိတတိခုနရောက်မှိုင်းဒီနရောက်မှိုင်းနော်မှိုင်းတွေ့ချပြီးတော့နေရတဲ့အနေထားမျိုးရောက်သွားနိုင်တယ်လူရမဝင်တော့ဘူးဆိုတဲ့အနေထားမျိုးရောက်တယ်တထေဝစတိလာတံပိနေရိတ်တန်တိဓမ္မတေမကောင်းတာတွေလုံးလို့အသိပညာကင်းမဲ့တဲ့သင်လို့ယသိမျိုးကိုယသိကောင်းတွေကနေပြီးတော့မောင်းထုတ်ကြလိမ့်မယ် တေဟိတောနေတတောတန်တော်ဒုက္ခံတန်တာနားလည်စေအဲ့ဒီလိုမောင်းထုတ်ခံလိုက်ရလို့ကိုဟာအတိုင်းဝိုင်းနဲ့ဝင်ခွင့်မရတော့ဘူးဆိုလို့ရှင်လူအတိုင်းဝိုင်းကကျင်လိုက်ပြီယသိအတိုင်းဝိုင်းကကျင်လိုက်ပြီဆိုလို့ရှင်ဘယ်လိုလုပ်ပြီးတော့စိတ်ချမ်းသာကိုချမ်းသာနေလို့ရတော့မှာတော့ဟောသူ့ကိုယ်သူမေမဟုတ်တာမလုံးနဲ့မဟုတ်တာလို့ရင်အဲ့ဒီအခြေအနေရောက်သွားလိမ့်မယ်လို့ဒီလိုဆိုလိုတာပေါ့နော်ဒ
ဆိုရင်စိတ်တွေနဲ့ရှင်ထဲမှာဟုတ်လားစုဝင်နေတဲ့ပြမပြားလေးချင်းတို့စုဝင်နေတဲ့တောကညောင်ကြီးတရှိသည့်ပြိလာဟိနစိတ်တွေပူလောင်မှုတွေနဲ့ကစောယူထားဝနေတဲ့တော့ဆင်အုပ်ထဲကနေမောင်းထုတ်ခံလိုက်ရတဲ့ဆင်အိုကြီးတို့နော်ဘယ်သူကမှဖက်မလို့တော့တဲ့ကတခေါင်ကျွတ်တမျက်နှာနဲ့အဲ့ဒါလိုနေရမှာပေါ့တဲ့ဒါကြောင့်မဟုတ်တာမလုပ်ပါနဲ့လို့ သူစိတ်ကိုသူဆုံးမှာသူကိုသူဆုံးမှာနော်အဲ့ဒါလိုဆုံးမှာလိုက်တာစာတရူပံယထာကုတံနေဝစာယတိကတ္ထစီတထာသီလဝိဟုန်တော်တုနာစာယေတတိကတ္ထစီရွှေစစ်မဟုတ်ဘူးရွှေထု အတုဖြစ်တဲ့ရွှေအတုဖြစ်တဲ့ငွေဖယ်နေရာမှာဈေးခွက်မဝင်ဘူးဘယ်သူကမှဂေယုတ္တစိုက်ပြီးတော့မကြည့်တော့အတုကြီးဆိုဖယ်မလို့ကြတော့ပေါ့ဈေးခွက်ထဲမှာဖယ်မလို့တော့တထာသီလဝိဟုန်တော်တူအဲ့ဒီတိုင်းပဲကိုချင်းသီလပြက်ပြားသွားလို့ကိုချင်းသီလမင်းကိုချင်းသီလတွေပြက်လို့ကိုချင်းသီလမရှိတော့ဘူးဆိုလို့ရှင်မင်းကိုဘယ်နေရာမှလူရသွင်းတော့မှမဟုတ်တော့ဘူး တံဘူးမဲ့သွားပြီလို့သူတို့ဆိုလိုတယ်ပေါ့နော်တံဘူးမဲ့သွားလိမ့်မယ်အကာရံဝတ္တမနောပိကထံဇီဝီတိတုံမတ္တိကံပိဋိကံစာပိနတ္ထိတေနိဟိတံတနာဖြတ်သေးဘုရားမှာအခုလိုလူရသွင်းမခံရလို့ဒီကိုချင်းသီလာတွေပြက်ပြားလို့လူရသွင်းမခံရလို့ဟုတ်ပါပြီလူထွက်ပြီးတော့အိမ်မှာသွားနေမယ်ဆိုလို့ရှိရင်လေ မင်းဘယ်လိုအသက်မွေးမလဲတဲ့မတ္တိကံပိဋိကံစာပိနတ္ထိတေနိဒန္တနာအမေစီကရတဲ့အမွေအဖေစီကရတဲ်မွေးသိမ်းထားတဲ့ရွှေငွေပစ္စည်းမင်းမှာဘာတစ်ခုမှမရှိဘူးလက်နဲ့ခြေနဲ့ပဲရှိတယ်ဟုတ်လားခြေပွားလက်ပွားယူအလုံးစွန့်ပြီးရသေးဝတ်လာခဲ့တာအဲ့တော့ကောင်းကောင်းမနေလို့
ลูกบัวเปลี่ยนตัวมั้ยဆိုလို့ရှင်လဲမင်းဘာအမွေပစ္စည်းမှမရှိဘူးခြေကြီးလက်ချီပဲတတုကတုကိုတတိပေးတာပေါ့เนาะဒီအချိန်နေမျိုးရောက်သွားမယ်တဲ့တယံကမ္မံကရိတဝါနာခတ်တိတေထံပမောစေအဲ့ဒီကြရင်တော့မင်းပင်ပင်ပန်းပန်းလောက်ကန်စားပြီတော့ဘာမှအရင်နေ့ဥစ္စာမရှိတဲ့အခါကျကုလီထမ်းပေါ့ထားကုလီထမ်းနဲ့လုတ်ကိုလုတ် กุลีทันเนี่ยหลุดหลุดกุลีทันเนี่ยหลุดแต่ยังกำมันกริตรโกไรหลุดหลุดอ่ะกัดติเตตันปโมสิช่วยเป็ดๆจ้ะเอวนสิวีติเกเหตารุเตตันนารุสติดีใต้แม้แม้อันแต่มวยอ่ะเอ้อหลุยอ่ะอันแต่มวยไหนบ่มะล่ะเนาะลูกกันซ้าตอกอันแต่เอ้อหลุดีเยติตุรเซนหามะก้องเนี่ยสึกวินละได้วินละได้ทุกข์ทุกข์ดีเฉ็ดดิเนี่ยสัญญ์ต้องตัดไป စင်စားခဲ့တာစင်စားပြီးတော့သူ့မကောင်းတဲ့သူ့စိတ်ကိုမကောင်းတဲ့အမှုတွေကနေတားမြစ်ခဲ့တယ်မကောင်းမှုအကုသိုလ်တွေကတားမြစ်ခဲ့တာတဲ့အဲ့ဒါကိုသူပြန်ပြောပြတာဧဝဟံတတ္ထဝါရိမိတန်ခိလေတခတ္တမတံဒီတိုင်းပဲသူရသိသူတော်စင်ဘွားတော်ကမကောင်းတဲ့စိတ်ကလေးဝင်လာပြီဆိုလို့ရှင်အဲ့ဒီမကောင်းတဲ့စိတ်ညင်နွမ်းတဲ့စိတ် เอริญญ์นวนะสิทธิ์ကိုလုံးဝတားမြစ်ခဲ့တယ်နာနာဓမ္မကထံကတ္တဝါပါပါစိတ်တံနေဝအမျိုးမျိုးတရားလမ်းကြောင်းစဉ်းစားဆင်ញင်ပြီးတဲ့အခါအမျိုးမျိုးဖြစ်နိုင်တာတွေကိုဆင်ញင်စဉ်းစားပြီးကိုယ်စိတ်ကိုချိုးနှိမ်လိုက်တယ်ပေါ့လူဆိုတာဒုက္ခရောက်တာမခံနိုင်ဘူးလေเนาะအဲ့တော့ဒုက္ခနဲ့၆ပြီးတော့ကိုယ့်ကိုဆင်ញင်စဉ်းစားငရဲနဲ့၆ရတယ်เนาะ ငရဲနဲ့၆ဆိုဟိုအားလိုလဲမအောင်မေးလေးနဲ့ဘုံကန်းနဲ့မြောက်ငရဲကန်းနဲ့၆ဆိုတာဒါ၆တင်၆ရမြောက်တင်မြောက်ရတာဒါကလေးတွေလဲဒီလိုပဲမဟုတ်လားမင်းစာကြိုးစားဒါရလို့ရှင်ဘာပေးမင်းဒါမလုံးနဲ့ဒါလုံးရင်မင်းဘာလုံးမယ်ဆိုပြီးတော့၆ချင်းမြောက်ချင်းဆိုတာလည်းပဲစုပေးတံပေးစနစ်ပဲဒါကိုယ်စိတ်ကိုလဲအဲ့တိုင်ပဲ ကောင်းတာနဲ့မြောက်ပေးရမယ်မကောင်းတာနဲ့ချက်ပေးရအဲ့လိုမလုပ်ရင်စိတ်မြောက်တာဘယ်တော့မှလိမ္မာမှာမဟုတ်ဘူးလေကိုယ်စိတ်လေးကိုလည်းကိုယ်ဆုံးမပေးရမင်းဒီလိုဆိုရင်ပင်ငယ်ရဲ့ကြာမှာပေါ့မင်းစိတ်လေးကောင်းကောင်းထားမှဟောနတ်ပြည်လူပြည်နတ်ပြည်ကောင်းရသူဒီဘုံရောက်မှာပေါ့လို့ဒီလိုမှန်ကန်တဲ့လမ်းကြောင်းကနေပြီးကိုယ်စိတ်ကိုပြုပြင်ဆုံးမပေးရမယ်လို့သူတို့ဆိုတာဧဝဟံတထဝါရိမ
ဘုရားနောက်တတိပါဝနာကိုပွားလို့ရှိရင်ဘုရားဒီနည်းနဲ့ပဲဟန်တားခဲ့တယ်။နာနာဓမ္မကထံကတ္တဝါတရားအမျိုးမျိုးဟောပြောမှုတွေကိုယ့်ကိုယ်ပြောတာကိုယ့်ကိုယ်တရားစကားတွေအမျိုးမျိုးပြောဆိုပြီးပါပန်စိတ်တန်နေပါလေ။ကိုယ့်စိတ်ကိုမကောင်းမှုအကုသို့ကအကုလို့တမ်းမြစ်ခဲ့ပါတယ်လို့ဆိုတာသူ့ဘူတိလောင်းလေရာရှိတိသူတော်စင်ကဘဝတန်ခါစာအနေနဲ့သူကိုယ်တိုင်ကြိုးစားဆောင်ရွက်ခဲ့တာပြောပြတာ
ဘုရားနုဒရိဘာဝနာပွားပြီးတော့တင်းရဲ့စိတ်ဆန္ဒတွေအကုန်လုံးပြီးွားလိမ့်မယ်ဘုရားနုဒရိဘာဝနာနဲ့တင်းစိတ်ကိုဖြူစင်အောင်လေ့ကျင့်မှာမကောင်းဘူးအကုသိုလ်တွေကတောင်းမြစ်ပါလို့မြတ်စွာဘုရားရဲ့ဆုံးမစကားလိုက်နာပွားများပြီးတော့သူ့ဘူတိအလောင်းနေရာယတိသူတော်ဆရာကဘာတသိန်းတန်တရာထဲမှာကျင့်နေပြီးခေါ်ရမြတ်စွာဘုရားလက်ထက်မှာသူ့ဘူတိဘဝနဲ့ရဟန္တာဖြစ်ကိုရောက်ရှိခဲ့တာဖြစ်
ကိုယ်သူဘယ်လိုနှိပ်ကွက်တယ်ဆိုတာလေးတွေကိုမှတ်သားထားဖို့သူစိတ်ကိုယ်သူနှိပ်ကွက်တယ်လို့ခေါင်းကြီးတို့တရွေနဲ့ကိုယ်စိတ်ကိုယ်ဘယ်လိုနှိပ်ကွက်မယ်မကောင်းတဲ့စိတ်တွေပေါ်လာရင်ဘယ်လိုနှိပ်ကွက်မယ်ဆိုတာကိုယ့်ကိုယ်နှိပ်ကွက်ဖို့ကြိုးစားကြရမှာဖြစ်တယ်အေးစိတ်ဆိုတာမကောင်းတဲ့ဘက်ကိုသွားရင်တော့နှိပ်ကွက်ရမှာပဲကောင်းတဲ့ဘက်ကိုသွားလို့ရှိရင်တော့အားပေးရ
ကိုယ်စိတ်လေးကိုကိုကြည်ပွားတုတ်တဲ့စေချင်လို့ရှင်မကောင်းတဲ့ဘက်သွားတဲ့စိတ်ကိုနှိပ်ကပ်ပြီးကောင်းတဲ့ဘက်ကိုပို့ဆောင်ပေးကြရမှာဖြစ်တယ်ဆိုတာကိုစီကိုစီသဘောကြပြီးဒီသင်္ကန်းစာသူ့ဘုဒ္ဓမထေမြတ်ရဲ့ရှေးဟောင်းသင်္ကန်းစာကိုရယူပြီးကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း